FIBA MLF ယူဆောင်ငါပြိုင်ပွဲကတော့နောက်ဆုံးပိုလ်လူပွဲမှာရှမ်းတောင်တဲ့အနိုင်ရခဲ့ပြီးချန်ပီယံအဖြစ်ပေါ်ထွက်လာခဲ့ခြင်းနဲ့အတူပြီးဆုံးသွားခဲ့ပါပြီ။အထက်မြန်မာပြည်အောက်မြန်မာပြည်ဆိုပြီးပြိုင်ပွဲနှစ်ခုကျင်းပခဲ့ရကနေထိတ်ဆုံးအသင်းနှစ်သင်းဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းအသင်းနဲ့ရခိုင်ယူဆောင်ငါအသင်းတို့ပိုလ်လူပွဲစဉ်ဖြစ်အပြိုင်ခဲ့ကြတာပါ။တက်ဆိုင်ရာလေးဒီဒီမှာရလက်ကောင်းတွေရခဲ့တယ်လို့အစင့်တနေရာတွေမှာရှိခဲ့တဲ့အသင်းတွေဖြစ်လို့လူငယ်ပြိုင်ပွဲတွေထဲမှာတော်တော်လေးကိုပြိုင်ဆိုင်မှုပြင်းထန်ခဲ့တယ်လို့ဆိုနိုင်ပါတယ်။အောက်မြန်မာပြည်ပွဲစဉ်တွေမှာရှုံးပွဲလုံးဝမရှိထားတဲ့ရခိုင်ယူဆောင်ငါအသင်းရဲ့ရှုံးပွဲမရှိချန်ပီယံစုအတွက်အားထုတ်မှုရှမ်းတောင်အသင်းရဲ့လူငယ်ကစားသမားတွေရဲ့အားပြိုင်မှုတွေကတော်တော်လေးကိုမြိုင်ဆိုင်ခဲ့တယ်လို့ဆိုနိုင်ပါတယ်။ပြိုင်ဆိုင်မှုအပြင်းထန်ဆုံးဖြစ်ခဲ့တဲ့ပွဲစဉ်မှာရှမ်းပြည်နယ်တောင်ပိုင်းအသင်းကရခိုင်ယူဆောင်ငါအသင်းကို၃ဂိုးတကူဆိုတဲ့ရလဒ်နဲ့အနိုင်ယူပြီးချန်ပီယံအဆုကိုသိမ်းပိုင်နိုင်ခဲ့တာပါ။ပထမဆုံးချိန်ကျင်းပတဲ့ FIBA MLF U15 ပြိုင်ပွဲကိုရှုံးဝဲမရှိရလက်နဲ့ချန်ပီယံဖြစ်လို့ခဲ့တဲ့ရခိုင် U15 အသင်းရဲ့အိမ်မက်တွေကိုရှမ်းပြည်နယ်တောင်ပိုင်းအသင်းကကျော်ဖြတ်သွားခဲ့တယ်လို့ပဲဆိုနိုင်ပါတယ်။တတိယနေရာလူပွဲမှာတော့အောက်မြန်မာပြည်ကိုစားပြု၊ရမညအသင်းကထက်မြန်မာပြည်ကိုစားပြု၊ Chin Twin Star အသင်းကို2ဂိုးပြတ်နဲ့အနိုင်ရပြီးတတိယနေရာကိုသိမ်းပိုင်နိုင်ခဲ့ပါတယ်။တက်တန်းလိုက်လေရွေးစင်အသင်းတွေအတွက်အထောက်ပံ့ဖြစ်စေမဲ့ပြိုင်ပွဲဖြစ်တယ်လို့လူငယ်ကစားသမားကောင်းများစွာထပ်ပေါ်လာခဲ့တယ်FIBA MLF U15 Youth League Champion ပွဲကတော့ရှမ်းပြည်နယ်မှာကွန်ခုပုံဝင်ခံသွားပြီလို့ပဲဆိုရမှာပါ။